ဟလိုကျွန်တော်မေဆွေဒီအားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့22ရက်17လ2020ဒါကျွန်တော်4နိုင်30မိနစ်အတွက်ဖြစ်ပါတယ်။ Okay ပါ။ညနေခင်းအောင်ဒါကျွန်တော်တို့နည်းနည်းလေးကျမ်းပါမယ်။ကျမ်းပါဆိုတာကဒါကျွန်တော်တို့ ambition လမ်းချက်ပေါ့နော်။ထိတ်အပိတ်တွေတွေ့ထားလို့ပေါ့နော်။ထိတ်သုံးတော့ပိတ်သုံးလို့ရှိပါမယ်။ Total ကျွန်တော်တို့ဒဲ6ခွက်ရှိပါမယ်။ Okay 100ဘူးဆိုရင်ဒါကျွန်တော်တို့900ဖြစ်မယ်လीနော်။1000ဘူးဆိုရင်တော့900လောက်တော့ဖြစ်ပါမယ်။ Okay ဆိုတော့ဒါကျွန်တော်တို့အဲ့ထက်မှာရွေးထုတ်မယ်ဟိဆိုရင်ဒါမေဆွေနေတင်ခွက်ဆိုတာကမိလာမှနိုင်ပါတယ်ပေါ့နော်ဆိုကျွန်တော်တို့ညနေခင်းထိတ်ကိုစလိုက်ပါမယ်โอเคညနေခင်းထိတ်ကကျွန်တော်တို့ဒီလိုလေးပါ9 8နှလုံးပေါင်းကြီးပေါ့နော်โอเค9 8နှလုံးပေါင်းကြီးဟာခွန်ခွန်ရဲ့ပါဝါနဲ့ခွန်ရဲ့နှက်ခက်က3ညခွန်နဲ့3ညကဒီမှာကျွန်တော်တို့အာ4လုံးပေါင်းကြီးပေါ့နော်3ည4 8 8နော်โอเค4လုံးပေါင်းကြီး3ည4ပေါင်းရင်4ရဲ့8ပေါင်းရင်1နေ့ရရှိပေါင်းရဲ့3ည okay 3ညချင်း3ညချင်းတူလို့ဒီမှာကျွန်တော်တို့ညနေခင်းမှာသူကကျွန်တော်တို့ကိုအာ shift ထိစီဆိုပြီးတော့ပြီးခဲ့တော့โอเคဒီမှာကျွန်တော်တို့သူ့ရဲ့ formula တိုင်းပါပဲ day shift နှလုံးပေါင်းရင်9 9ရဲ့ power က4 9ရဲ့နှက်ခက်က6 okay 9 4 6ကဒီမှာကျွန်တော်တို့ခွန်4 8 9 4လုံးပေါင်းခြင်းပေါ့နော်โอเค9လေးပေါင်း1 1ရဲ့8ရဲ့ပေါင်းခြင်း9 9ရဲ့5ရဲ့ပေါင်းခြင်းက4โอเคဒီနေရာမှာလေဒီ4ချင်း4တူလို့ညနေခင်းမှာသူကကျွန်တော်တို့ကို5ထိတ်ဆိုပြီးတော့ပေးခဲ့ပါတယ်โอเคပါဒီမှာကျွန်တော်သူ့ရဲ့ formula တိုင်းပါပဲ4 9နှလုံးပေါင်းခြင်း9ပေါ့နော်ကျွန်တော်ဒီမှာရေးလိုက်ပါမယ်အစောရတဲ့ချုပ်ကိုရဲ့တွားမှာဒါကျွန်တော်ဒီမှာတပင်းနှစ်ပင်သုံးပင်เนาะဒီရောက်ပါပြီเนาะဒါကျွန်တော်ဒီရမဟုတ်ပါဘူးเนาะ sorry ပါဗျာ4 8နှလုံးပေါင်းရင်2ပေါ့เนาะ okay 2ရဲ့ power က9 2ရဲ့နှက်ခက်က4 okay 2 ခွန်4ကဒီမှာကျွန်တော်တို့6 3 ည8 8 okay 6တူရပေါင်းရင်6 6ရဲ့8ရဲ့ပေါင်းရင်4 4ရဲ့8ရဲ့ပေါင်းရင်2 okay ဒီနေရာမှာလေကျွန်တော်တို့ကဒီ2ချင်းနှစ်တူလို့ညနေခင်းမှာသူကကျွန်တော်တို့ကို shift ထိတ်ဆိုပြီးတော့ပြီးခဲ့ပါတယ်။ Okay ပါဒီမှာကျွန်တော်တို့သူ့ရဲ့ formula တိုင်းပါပဲ။4 5နှလုံးပေါင်းကြီး9 9ရဲ့ power 4 9ရဲ့နှက်ခက်က6 Okay 9 4 6ကဒီမှာကျွန်တော်တို့8ခွန်5 6 8ခွန်ပေါင်း5 5ရဲ့5ရဲ့ပေါင်းကြီး3ည3ည ရဲ့6ရဲ့ပေါင်းကြီး6 Okay ဒီနေရာမှာလည်းကျွန်တော်တို့ဒီ6ချင်း6တူလို့ဆိုပြီးတော့ညနေခင်းမှာသူကကျွန်တော်တို့ကို6ထိတ်စီဆိုပြီးတော့ပြီးခဲ့ပါတယ်။ဆိုကျွန်တော်တို့အဲ့ဒီဆက်ပြီးမယ်ဆိုလို့ရှိရင်တကက်တကက်၃ကက်၄ကက်၅ကက်၅မိမြောက်အရန်ကောင်းပါတယ်ပေါ့နော်၅ကက်မြောက်အရန်ကောင်းပါတယ်၃ည၈နော်မွန်၈၈ရဲ့ပါဝါက၃၈ရဲ့နှက်ခက်က၁ okay ၈၃၁ကကျွန်တော်တို့၄လုံးပေါင်းရင်၈၃၁ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိရတာက၆၁၈၃လုံးပေါင်းရင်ပေါ့နော်၅ပဲရှိ၆၁ပေါင်းရင်ခွန်ခွန်ရဲ့၈ရဲ့ပေါင်းရင်၅ okay ဆိုတော့ကျွန်တော်တို့၄လုံးပေါင်းရင်၈ဖြစ်ပြရမယ်ဆိုရင်၃ထိတ်ထည့်ပြရမယ်ဘာကြောင့်လဲဆိုတော့6ရှိပေါင်းကြီးရ4 4ရဲ့တည့်ရပေါင်းကြီးက5ရဲ့3ရဲ့ပေါင်းကြီးရ8 okay တော့ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့က8ထိတ်ထည့်ပြရမယ်။ဘာကြောင့်လဲဆိုတော့6တည့်ပေါင်းကြီးကခွန်ခွန်ရဲ့8ရဲ့ပေါင်းကြီးက5ရဲ့8ရဲ့ပေါင်းကြီးက3 okay ကျွန်တော်တစ်ဖြစ်ပြရမယ်ဆိုလို့ရှင်ကျွန်တော်တို့က6ထိတ်ထည့်ပြရမယ်ပေါ့နော်။ဘာကြောင့်လဲဆိုတော့6တည့်ပေါင်းကြီးကခွန်ခွန်ရဲ့8ရဲ့ပေါင်းကြီးက5ရဲ့6ရဲ့ပေါင်းကြီးက1ဆိုပြီးတော့ဒါကျွန်တော်တို့က6ထိတ်စီထည့်ပြရပါမယ်။ဆိုတော့ဒါကျွန်တော်တို့ညနေခင်းမှာ386ဆိုတဲ့ထိတ်စီလေးကျွန်တော်တွေ့ထားပါတယ်။ဒါနဲ့ကျွန်တော်တို့နက်ခင် sorry ညနေခင်အပိတ်လိုင်းပဲဖြစ်ပါတယ်ဆိုတော့ဒီပိတ်လိုင်းကဒါကျွန်တော်တော်တော်လေးကိုမှထိုးကြပါတယ်ကောင်းလဲကောင်းပါတယ်ဘာလို့ဆိုတော့အပီရေလမ်းကျော်ကြီးဖြစ်လို့ပေါ့နော်ဆိုတော့ကျွန်တော်တို့စားလိုက်ပါမယ်9ခုံ3ည9ခုံပေါင်း6 6ရဲ့3ည9ပေါင်း6 6ရဲ့ပါဝါ1 6ရဲ့နက်ခက်က9 okay 6 1 9ကဒီမှာကျွန်တော်တို့1 8နှလုံးပေါင်းရင်9နော်9ချင်း9တူလို့ဒီမှာကျွန်တော်တို့ကသူက10ပိတ်ဆိုပြီးပြီးခဲ့okay ဒီမှာကျွန်တော်သူ့ရဲ့ formula တိုင်းမှာပဲ6 3ခွန်ခွန်တော်မွေး3ည3ည6ရဲ့ပေါင်းကြီးက6 6ရဲ့ power က1 6ရဲ့နှက်ခက်က9 okay 6 1 9ကဒီမှာကျွန်တော်တို့ငါ1နှလုံးပေါင်းကြီး6 6ချင်း6တူလို့ညနေခင်းမှာသူကကျွန်တော်တို့ကို1ပိတ်ဆိုပြီးပြီးသွားခဲ့ပါတယ် okay ဒီမှာကျွန်တော်သူ့ရဲ့ formula တိုင်းမှာပဲ9 9 3 9 9ပေါင်းကြီးက4 4ရဲ့3ရဲ့ပေါင်းကြီးကခွန်ခွန်ရဲ့ပါဝါက2ခွန်ရဲ့နှက်ခက်က3ည okay 9 3ညကဒီမှာကျွန်တော်တို့3ခွန်နှလုံးပေါင်းရင်3ည3ည3ညတူလို့ဒီမှာကျွန်တော်တို့ညနေခင်းမှာသူကခွန်ပိတ်ဆိုပြီးပြီးခဲ့ပါတယ်
โอเคပါဒီမှာကျွန်တော်တို့သူ့ရဲ့ formula တိုင်းမှာပဲခွန်9ကိုကိုကိုပေါင်း8 8ရဲ့ခွန်ရဲ့ပေါင်းညာ9 9ရဲ့ power 3ညာ9ရဲ့နှက်ခတ်က3โอเค9 3ညာ3ကဒီမှာကျွန်တော်တို့ကို6နှလုံးပေါင်းရင်9 9ချင်း9တူလို့ညနေခင်းမှာသူကကျွန်တော်တို့ကို6ပိတ်စုပြီးခဲ့ပါတယ်โอเคပါဒီမှာကျွန်တော်သူ့ရဲ့ formula တိုင်းမှာပဲ9 1 3ညာ9 1ပေါင်း3ညာ3ညာ3ညာပေါင်း3ညာ3ညာရဲ့ power က9 3ညာရဲ့နှက်ခတ်ကခွန်โอเค3ညာ5ခွန်ကဒီမှာကျွန်တော်တို့8နှစ်နှလုံးပေါင်း3ညာတုံညာချင်းတုံညာချင်းတူလို့ဒီမှာညနေခင်းမှာသူကကျွန်တော်တို့ကိုနှစ်ပိတ်ဆိုပြီးတော့ပြီးသွားခဲ့ပြန်ပါတယ်။ Okay ပါဒီမှာလည်းကျွန်တော်တို့ကသူ့ရဲ့ formula တိုင်းမှာပဲခွန်4 1ခွန်4 1 1ရဲ့1ရဲ့ point 2 2ရဲ့ power ကခွန်2ရဲ့နှက်ခတ်က4 Okay 2ခွန်4ကဒီမှာကျွန်တော်တို့8 4နှလုံးပေါင်းရင်2 Okay 2ချင်း2တူလို့ဒီမှာကျွန်တော်တို့သူကညနေခင်းမှာ4ပိတ်ဆိုပြီးတော့ပြီးသွားခဲ့ပါတယ်။ Okay ပါဒီမှာကျွန်တော်သူ့ရဲ့ formula တိုင်းမှာပဲ6 4 4 6 4 point 3ညာတုံညာ4ရဲ့ point 4လေးရဲ့ပါဝါကကို၄ရဲ့နှက်ခတ်ကနေโอเค၄ခုနှစ်ကဒီမှာကျွန်တော်တို့၈လေးနှလုံးပေါင်းရင်၄နှစ်ချင်းနှစ်တူလို့ညနေခင်းမှာသူကကျွန်တော်တို့ကို၄ပိတ်ဆိုပြီးတော့ပြီးသွားခဲ့ပြန်ပါတယ်။โอเคပါဒီမှာကျွန်တော်သူ့ရဲ့ formula တိုင်းမှာပဲ၈၃ည၄၈၃ညပေါင်းရင်၈၈ရဲ့၄ရဲ့ပေါင်းရင်၄နေရဲ့ပါဝါကကို၄ရဲ့နှက်ခတ်က၄โอเค၄ခုနှစ်ကဒီမှာကျွန်တော်တို့၅ခုနှလုံးပေါင်းရင်၄နှစ်ချင်းနှစ်တူလို့ဒီမှာသူကညနေခင်းမှာကျွန်တော်တို့ကိုခုန်ပိတ်ဆိုပြီးပြီးသွားခဲ့ပြန်ပါတယ်။Okay ပါဒီမှာကျွန်တော်တို့သူ့ရဲ့ formula တိုင်းပါပဲ6ခွန်3ည6ခွန်ပေါင်းည3 3ရဲ့3ည3ပေါင်းည3 3ရဲ့ power က8 3ရဲ့နှက်ခတ်က5 3ရှင်း5ကဒီမှာကျွန်တော်တို့8 3ညနှလုံးပေါင်းည8 Okay 8 8 8တူလို့မနေ့ညနေပြန်သူက3ည base ဆိုပြီးတော့ဖြစ်ပြန်ပါတယ် Okay ဆိုတော့ကျွန်တော်တို့အဲ့ဒီ line ဆက်ပြီးမယ်ဆိုလို့ရှင်3 1 0 Okay ခွန်3ပေါင်း3ည3ရဲ့တည့်ရဲ့ပေါင်းည1 1ရဲ့ power က6 1ရဲ့နှက်ခတ်က8 Okay 1 6 8ကကျွန်တော်တို့နှလုံးပေါင်းကြီး1 6 8ဖြစ်ပြန်မယ်ဆိုရင်ကျွန်တော်တို့မှရှိရတာက6တုံးပဲရှိရေဆိုတော့ကျွန်တော်တို့က1ဖြစ်ပြရမယ်ဆိုရင်9အပိတ်ထည့်ပြရမယ်6ဖြစ်ပြရမယ်ဆိုရင်3ညာအပိတ်ထည့်ပြရပြီးတော့10ဖြစ်ပြရမယ်ဆိုကျွန်တော်တို့က2အပိတ်ထည့်ပြရပါမယ်ဒါမှကျွန်တော်တို့က6ကနှလုံးပေါင်းကြီး1 6တုံးညာနှလုံးပေါင်းကြီး6 6နှလုံးပေါင်းကြီး8 Okay 1 6 8ဖြစ်စင်တဲ့ညနေခင်းမှာ9တုံးညာ2ဆိုတဲ့အပိတ်လမ်းကြောင်းလေးရပါတယ်တော်တော်ကောင်းပါတယ်ကျွန်တော်တော်တော်လေးကိုမှအားဆိုင်ပြီးတယ်ဆိုတာ chip body ကြည့်ုံနဲ့သိနိုင်ပါတယ်ဗျာနော်โอเคဆိုတော့ကျွန်တော်ညနေခင်းအတွက်ထိတ်ပိတ်ပေါ့เนาะတခါတည်းတွဲပြလိုက်ပါမယ်ထိတ်ကတော့ကျွန်တော်ဒီမှာ3 6 6ပေါ့เนาะ3 6 6အပိတ်ကတော့5 3 2နေပေါ့เนาะโอเคခဏနေရအကုန်ကောင်းပါတယ်ဆိုတော့ကျွန်တော်ရွေးမပြီးတော့ဘူးเนาะတင်ဘက်ကိုတင်ဘက်တော်တော်လေးလှတယ်ပေါ့เนาะအဲဒီမှာတော်တော်ကောင်းပါတယ် chip board ရွေးချယ်ပြီးတော့ထိုးကြပါ3 5ရှိမယ်ပြီးလို့ရှင်30ရှိမယ်32ရှိမယ်เนาะ80ရှိမယ်85ရှိမယ်82ရှိမယ်65ရှိမယ်ညီကို60ရှိမယ်62ရှိမယ်เนาะ total ဒဲ6ခွက်ပေါ့เนาะโอเคပါအားလုံးပဲကျွန်တော်ရဲ့ chip board ကျွန်တော်တို့22ရက်17လ2022 4:30 မိနစ်အတွက်မှာကျွန်တော်တို့ဒီ day 6ခွက်တရနေပြီးတော့မိတ်ဆွေတို့ဂျန်နေတဲ့ကဏ္ဍကိုတင်ပြီးတော့အားလုံးစီမေခံကောင်းပါစေလို့ကျွန်တော်မိတ်ဆွေတို့ကျွန်တော်ရင်းနှီးနေပြီးတော့နေ့ကလေးဆုတောင်းပေးလိုက်ပါတယ်အားလုံးပဲကျွန်တော်မိတ်ဆွေတို့ bye bye ပါခင်ဗျာ